တခိုင်ပြည်နယ်ကြားပုခရိုင်ပြန်ကြားရေးနှင့်ပြည်သူ့စစ်တပ်ရေးဦးစီးဌာနနှင့်ကြားပုခရိုင်ဘေးရန်ရေးဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနတို့ပူးပေါင်းပြီးတဘာဝဘေးဆိုင်ရာအသိပညာပေးတော်ချိုးဆွေးနွေးပွဲကိုယနေ့နေ့ပိုင်းကကြားပုခရိုင်ပြန်ကြားရေးနှင့်ပြည်သူ့စစ်တပ်ရေးဦးစီးဌာနလူလူချေပြုဘိုးဌာနကွန်မတီစင်တာခန့်မှန်း၌ကျင်းပခဲ့ကြောင်းသိရှိရပါသည်အဆိုပါဆွေးနွေးပွဲကိုပြန်ကြားရေးနှင့်ပြည်သူ့စစ်တပ်ရေးဦးစီးဌာနမှလက်ထောက်ညှိနှိုင်းမှုဒေါ်ချင့်တန်းနှင့်ဘေးရန်ရေးဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနမှခရိုင်ဦးစီးမှုဒေါ်ထေးဝင်းတို့ကယခုလိုပဲဆွေးနွေးထားပါတယ်ခင်ဗျာမင်္ဂလာပါရှင်ကြကြရင်းနဲ့ပြည်သူ့စစ်စင်ရေးဦးစီးဌာနချက်ပြူခရိုင်ရုံးရဲ့တော်ချိုးစီစဉ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ရှင်။ဒီကနေ့စီစဉ်မှာတဘောဘေးဆိုင်ရာတိပညာဘေးခေါင်းစဉ်နဲ့ကျမနဲ့အတူဆွေးနွေးဖို့ဖိတ်ခေါ်လာတာကတော့ဘေးရနေဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနချက်ပြူခရိုင်ဦးစီးမှုရုံးမှာခရိုင်ဦးစီးမှုဒေါက်တာတီဝင်းပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဟုတ်ကဲ့ပါဆရာမရှင်။မဆရာမတို့ဒီဘေးရနေဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနရဲ့ရည်ရွယ်ချက်ကလေးကိုလည်းရှင်းလင်းဆွေးနွေးပြကြပေးသိချင်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ကျမတို့ဦးစီးဌာနအနေဖြင့်ကြတော့ရည်ရွယ်ချက်ရဲ့ပြင်လုပ်ငန်းတာဝန်များဆောင်ရွက်လျက်ရှိပါတယ်ရှင်။ပထမတစ်ချက်ကကြတော့တဘဝဘေးရန်နေရများကြောင့်အတ္တိဒုက္ခကြုံတွေ့နေရတဲ့ဒုက္ခသည်များကိုလက်တလောသက်သာရှောင်ရှိမှုရရှိစေရေးအတွက်ထောက်ပံ့ပေးခြင်းတို့ဖြစ်ပြီးရောဒုတိယတစ်ချက်ကတော့ကြတော့တဘဝဘေးရန်နေရများကြောင့်လူအသက်အိုးအိမ်ပစ္စည်းများဆုံးရှုံးမှုလျော့နေအောင်ကြိုတင်စီမံဆောင်ရွက်မှုအပိုင်းတို့ပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါဆရာမရှင်။ဒီဆရာမတို့အနေနဲ့ပေါ့နော်တဘဝဘေးနဲ့ပတ်သက်ပြီးပြည်သူတွေသိရှိထားရမယ့်အချက်လေးတွေကိုလည်းဆွေးနွေးပြောကြားပေးသိချင်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။တဘဝဘေးနဲ့ပတ်သက်လို့ရှိရင်ဟိုလူကြောင့်ဖြစ်တဲ့တဘဝဘေးရယ်လူကြောင့်ဖြစ်တဲ့ဘေးရယ်ပြီးလို့ရှိလို့ရှိတယ်ရယ်တဘဝကြောင့်ဖြစ်တဲ့ဘေးရယ်ဆိုပြီးတော့အမျိုးအစားနှမျိုးရှိပါတယ်။အဲ့ဒီအထက်ကမှကြိုတင်ခံမှန်းလို့မရတဲ့တဘဝဘေးရှိတယ်လို့ကြိုတင်ခံမှန်းလို့ရတဲ့တဘဝဘေးဆိုတာလည်းရှိပါတယ်ရှင်။ကြိုတင်ခံမှန်းလို့ရတဲ့တဘဝဘေးတွေကကြတော့မုံတိုင်းတို့ရေကြီးရှင်တို့ဖြစ်ပြီးတော့ကြိုတင်ခံမှန်းလို့မရတဲ့တဘဝဘေးတွေအနေနဲ့ကြတော့ငှက်လျင်တို့ဆူနာမီတို့မီးလောင်ရှင်တို့ပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်ဒီဆရာမတို့အနေနဲ့ပေါ့နော်ဒီကတော်ဘေးအနေနဲ့ကြိုတင်ကာဝယ်ရေးနဲ့ပတ်သက်ပြီးတော့ဒီဘယ်လိုတွေဆောင်ရွက်ပေးနေတာလဲဆိုတာကိုလည်းရှင်းလင်းဆွေးနွေးပြကြပေးသိချင်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ကျွန်တော်တို့ဌာနကနေပြီးတော့တဘဝဘေးနဲ့ပတ်သက်လို့ရှင်ပြည်သူတွေအသိပညာပဟုသုတရရရန်အတွက်ကျွန်တော်တို့ဌာနကနေဖြင့်သင်တန်းဖွင့်တာတို့ဆင့်ပွားသင်တန်းဖွင့်တာတို့ပြီးလို့ရှင်တဒန်တူစက်တိတ်လေ့ကျင့်ခန်းလုပ်တာတို့ပြီးလို့ရှင်ရဲရွာတွေမှာလိုက်ပြီးတော့လက်ကန်းစာဆောင်ဘေးရှစ်မျိုးကိုလက်ကန်းစာဆောင်ဖြန့်ဝေတာတို့လည်းလုပ်ပါတယ်ရှင်နောက်ပြီးတော့ကျမတို့ဌာနကတဘဝဘေးနဲ့ပတ်သက်တယ်ဆိုလို့ရှိရင်တဘဝဘေးကြောင့်ပေါ့မုံတိုင်းပဲဖြစ်ဖြစ်မုံတိုင်းမီးဘေးရေဘေးငှက်လျင်ဘေးဆူနာမီဘေးမိုးခေါင်ရေရှားမိုးကြိုးအထတွေကြောင့်ဟိုအိမ်ရှည်အိမ်ထောင်စုလူဦးရေထိခိုက်ဒဏ်ရာသွားတယ်ပျက်စီးဆုံးရှုံးသွားတယ်ဆိုလို့ရှိရင်ကျမတို့ဌာနကထောက်ပံ့ပေးပါတယ်ရှင်အဲ့ဒီထဲမှာခွဲခြားထားတဲ့ဟာကြတော့တစိ့တစ်ပိုင်းပျက်စီးတဲ့ဟာနဲ့လုံးဝပျက်စီးတဲ့ဟာဆိုပြီးတော့ခွဲခြားထားပါတယ်လူကြတော့မိသားစုတစုမှာလူ10ယောက်ရှိရဆိုလို့ရှိရင်10ယောက်စလုံးကိုထောက်ပံ့ပေးပါရယ်ကယ်ဆယ်ရေးပစ္စည်းအနေနဲ့ကြတော့ကျမတို့ဌာနကအိမ်ထောင်စုအလိုက်ပဲထောက်ပံ့ပေးပါရယ်ရှင်အိမ်ထောင်စုတစုကိုကယ်ဆယ်ရေးပစ္စည်း18မျိုးထောက်ပံ့ပေးပါရယ်ဆိုင်ရိတ်ခါဖို့ကြတော့အိမ်ထောင်စုတစုကိုခုနကကျမပြောသလိုမိသားစုဝင်မှာ10ဦးရှိလို့ရှိရင်10ဦးစာထောက်ပံ့ပေးပါရယ်အဲ့ဒါကတော့9ရက်စာထောက်ပံ့ပေးပါရယ်ရှင်ပြီးလို့ရှိရင်ခုနကပြောသလိုတဘာဝဘေးကြောင့်တစိ့တစ်ပိုင်းပြည့်စည်သွားတဲ့အိမ်တွေကြတော့ကျမတို့အနေနဲ့ကယ်ဆယ်ရေးပစ္စည်းရောထောက်ပံ့မပေးပါဘူးဒါပေမဲ့အိမ်ဆောက်ပစ္စည်းဖို့ထောက်ပံ့ပေးပါရယ်ရှင်လုံးဝပစ္စည်းလုံးဝဒီလိုမျိုးပြည့်စည်သွားတဲ့ဟာကြတော့ကယ်ဆယ်ရေးပစ္စည်း18မျိုးလည်းထောက်ပံ့ပေးတယ်ပြီးလို့ရှိလို့ရှိရင်နောက်တစ်ခုကအိမ်ဆောက်ပစ္စည်းဖို့လည်းထောက်ပံ့ပေးပါရယ်ပြီးလို့ရှိရင်ဆိုင်ရိတ်ခါဖို့9ရက်စာလည်းမိသားစုမှာလူရေအတွက်ရှိသလားထောက်ပံ့ပေးပါရယ်ရှင်ပြီးလို့ရှိရင်တဘာဝဘေးကြောင့်လူတွေသိဆုံးသွားတယ်ထိခိုက်ဒဏ်ရာရရှိသွားတယ်ဆိုလို့ရှင်ကျမတို့ဌာနအနေနဲ့ထောက်ပံ့ပေးပါတယ်ပြီးလို့ရှင်မိုးကြိုးဟိုတလောကကြလို့ရှင်ကျမတို့ဒီကြောက်ဖြူခရိုင်အတွင်းမှာဟိုမိုးကြိုးပြည့်ပြီးရောတည်သွားတဲ့ဟာရှိတယ်အဲ့လိုမျိုးကြလို့ရှင်လည်းကျမတို့ဌာနကထောက်ပံ့ပေးပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်အခုလိုဆွေးနွေးပြတဲ့အတွက်ကျေးဇူးအများကြီးတင်ရှိပါတယ်ရှင်ဟုတ်ကဲ့ကျမကလည်းကျေးဇူးအများကြီးတင်ပါတယ်ရှင်ဒီတင်းကိုကြောက်ဖြူခရိုင်ပြန်ဆက်မှပြပို့ထားတာဖြစ်ပါတယ်